ကျွန်တော်မလောက်ချစ်တယ်ဆိုတာလည်းမင်းသိတယ်။ဘာလဲကျွန်တော်မင်းတို့ရဲ့ကျမ်းစာဘူးတွေကုန်ပြန်နေတာသားမဟုတ်ပြန်နေ။မင်းကွာ။ဘာလို့ရှိရင်နေကြည့်ကြည့်ကြတယ်။ဘာတမ်းရှိရင်သူများမသွေးတယ်လို့မင်းတို့တိုင်ဝဲမှာကစက်တွေဟုတ်တော့ဖြစ်နိုင်တော့ဘူးကွာ။ဟဲ့တော့မင်းတို့ဟာတကယ်ချစ်တယ်။မင်းကအချစ်ကိုတကယ်ယုံတယ်ဆိုရင်မင်းကဒီဝတ်ချက်ကိုသူ့ကိုတိုက်လာ။ငါအတိုင်ဝဲ